ဒီနေ့ကျတော့ဘလောက်ကမျိုးနေမှာတော်တော်လေးကြော့ပေါ့တော့စပားတွေကြော့ကအကုန်လုံးစားတဲ့ပေါ်ရှိရဲ့အဲ့တော့ဒီမြန်မြန်လေးပြီးစီချင်းနေပေါ့နော်မြန်မြန်လေးပြီးချင်းနေပြည်သူတွေကလည်းဟောမြန်မြန်လေးမပြီးဘူးဆိုလို့ရှိရင်ကြော့ကအကုန်စားတော့မှာအဲ့တော့ဒါလေးကိုကျွန်တော်တို့လေးပြည်သူရေးပေါ်ပြီးဖြစ်တဲ့အတူ ဒီပြည်သူတွေလေးစစ်ကြောင်ထွက်ရင်းနဲ့ကျွန်တော်တို့ဟောဒီဒီတူလေးရဲ့စပိုင်ခင်းတွေကိုရိတ်တိုင်းပေးတာကူညီပေးတာဖြစ်ပါတယ်။ဒီချင်းကြတာဟောပြင်ပမှာ